ခုတချမ်းတော့ MRE4 မှတ်တပ်မှာကျွန်တော်အချိုးနေတော့ရှိမှာပြကျွန်တဲ့နေတော့ဘယ်နေမှာရှိမှာမသိသေးဘူးနော်အဲတချမ်းကတော့အပြောဟိုအားလုံးပြောကြရတယ်ဗောနော်ဟိုနှစ်ဟောင်းကအညစ်ကြေးကိုနှစ်တက်မှာဆေးကြောတယ်ဒါကြောင့်ဒီမှာလူမျိုးရေဒီဟိုဟိုအထိတ်မဲ့ပွဲတစ်ခုလည်းဖြစ်တယ်ဗောနော်အဲကြတော့ဘာပြောဒီချိန်ရောက်လာပြီဆိုရင်ဟိုစိတ်ကတစ်ခုခုမျိုးဟိုလတ်ဖြစ်တယ်ဗောနော်ဂျန်နက်ပတ်သက်တဲ့အမှတ်တွေကငွေဝါဆိုတော့ရှိရအခုဒီကြီးတော့ကြီးမှာတော့တိတ်တော့မရှိငွေဝါဆိုတော့မျိုးဟိုကျွန်တော်ဒီနေဘက်မှာနေုံကစကိုင်းဘက်မှာဆိုရင်ကျွန်တော်အဲဟိုအထက်တန်းကျောင်းသားဘဝပဲရှိသေးတယ်ဗောနော်အလေတန်းကျောင်းသား sorry အလေတန်းကျောင်းသားဘဝပဲရှိသေးတယ်အဲ့ချိန်မှာဆိုရင်ကျွန်တော်ညီလေးနဲ့ကျွန်တော်တငယ်ချင်းတွေဗောနော်စပိန်လေးတစ်စီးနဲ့ရှောက်ပြီးတော့အမျိုးမြို့ပတ်အခုကတော့နော်ပိုလန်သပင်တွေရမ်းများလာတယ်ဗောနော်အမျိုးဟိုဟိုတချမ်းမှာဟိုအခုနောက်ပိုင်းမန်ရက်တွေမှာလူသိရှိတော့ဒီဟိုဒီဘယ်လိုပြောမလဲအမျိုးကလပ်ပုံစံတစ်စံချန်လေးဖြစ်လာတယ်ဗောအဲ့အမိုင်ကလူများလာတယ်ဟိုပတ်စံရှိတဲ့လူတွေအတွက်ပဲဟိုဘယ်လိုပြောမလဲဟိုပျော်ကွဲကြလာတာဗောနော်ဟိုအရိကနေရာဘာကပတ်စံနဲ့ပြောရမလို့ဖြစ်နေတယ်ဟိုဒါပေမဲ့ကျွန်တော်ငငယ်ကကြတော့ဟိုအဲ့လိုမျိုးကြီးတိတ်မရှိတဲ့ခါကြတော့ဟိုရိုးရပိုဆန်တဲ့ပုံစံမျိုးဗောနော်ဟိုတချမ်းရဲ့အနှစ်သာရလေးအဲ့အရွယ်ကပိုပြီးခံစားရတာပိုပြီးပျော်သလိုပဲဟုတ်ကဲ့အဲ့ရေဖလားနဲ့ရေကွက်နဲ့တော့ကျွန်တော်ဟိုတော့မမီလိုက်ဘူးဗောနော်ဒါပေမဲ့အဲ့ဟိုဟာတော့ပိုပြီးတော့ဟိုဘယ်လိုပြောမလဲမြန်မာမှုဆန်ပြီးတော့ပိုပြီးတော့ချစ်စရာကောင်းမှထင်ပါတယ်အဲကျွန်တော်ကငငယ်ကတော့အမျိုးဟိုဒွေအိမ်မှာဆွဲလိုက်တယ်ဟိုဟာရေဟိုဟာဂါလန်ဘုံတွေထည့်ပြီးတော့ရေပြောင်းနေလိုက်ပြတ်တယ်ရှင်ဘယ်လိုပြောမလဲဆိုတော့သူ့နေရာနဲ့သူ့ဘောเนาะအားလုံးကဟိုရှိကြပါတယ်ရှိကြပါတယ်ဒါဟိုဘယ်လိုပြောမလဲအကိုလည်းရှိတာပဲလေဒါပေမဲ့ဟိုကိုယ့်ဘောကိုစီးစင်းနေလေးနဲ့ပေါ့ထင်းထင်းတင်းတင်းသွားရင်တော့ကောင်းတာပေါ့เนาะအာဟိုအပြော်မလွန်စင်းနေပေါ့အပြော်လွန်သွားရင်လည်းဘာပဲပြောဟိုအပြက်ဖြစ်တတ်တယ်လေအဲ့အားကြီးရတယ်အမြင့်တိုင်ကြားနေရတယ်ကြံမလေးလူအသေးပြောက်တွေအများကြီးရတယ်ဟိုမန္တလေးဘက်မှာတော့ဘာလို့ဆိုရင်စိုက်ကဲအမျိုးစီးကြတယ်မှောက်ကြတယ်သေကြတယ်ဟိုအမှန်တမ်းပြောအရန်စိတ်ဟိုမကောင်းစရာကောင်းတယ်ပေါ့เนาะတော့လေဆိုတော့ဒီမိဘတွေကြိုးမြေပြုစုစောက်ရှောက်ခဲ့တဲ့ဒီအရွယ်အထိဖြစ်လာလို့ဟိုဆိုတာလွယ်တာမဟုတ်ဘူးဗျာဒီခေတ်ကြီးတည်းမှာဟုတ်တယ်မလားဟိုအရန်ကိုကိုကိုတံပိုးထားကြပါလို့ကိုအတက်ကြီးအရန်တံပိုးရှိရအတက်ကြီးပြန်ပြီးအစားထိုးလို့မရဘူးလို့ဟုတ်ပြမှကြမှာလေဟုတ်ကဲ့